เจตุรอชินเอกมหาปันฑิตมกุเสียรพญาจีอมราปุราမျိုးမင်္ဂလာရိတ်တာဓမ္မယုံကြီးပေါ်တွင်ဆက်လေးရက်ဆယ်လငါးစိတ်၆ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောဗုဒ္ဓဘာသာဝင်တွေလောက်ရမည်အလို့တရားတော်ဘုရားဘာသာဆိုတာဒီရမရဲ့မှတ်ဖို့ရကဘုရားရှင်ကိုရောမြတ်ကြီး ဟောတော်မူတဲ့အလုပ်ဘုရားခင်ကိုရမေကြီးပြီးတော်မူတာတွေပြောတော်မူတဲ့အလုပ်အဲ့တော့ဘုဒ္ဓဘာသာရေးလုပ်ဒီကားရဲ့ရှင်ဘုရားခင်ကိုရမေကြီးပြောတော်မူတဲ့အလုပ်ဒကာရမတွေကပြောတဲ့အချိန်ရှားအောင်ပြီးဒီကာလကျင့်ကြံကြိုးကိုအားထုတ်လို့ရှင်ဖြင့်ဒါဘုဒ္ဓဘာသာအလုပ်ပဲဖြစ်တာပဲ အဲ့ဒါဒါမပြောမရှိဖို့ကာလကဒကာရမတွေကခွဲထားတယ်အိုးဖယားကြီးအလုံးခွန်ကြီးတဲ့လိုဒကာရမတွေပေါ်ဆုံးမနေတဲ့ဆရာသမားကြီးအလုံးဆိုတာကတမျိုးပါဘုရားတရားနာတဲ့ဒကာရမတွေအလုံးကတမျိုးပါဘုရားမင်းမျိုးရှိတယ်တမျိုးပါဘုရားသုံးမျိုးပဲမဲ့ဒီလိုထားလိုက်ဒကာရှင်ကဖယားကမရှိတော့ပါဘုရားဖယားကြီးကိုယ်စားလှယ် ဖြစ်တဲ့ဆရာသမားကြီးအလုပ်ကတမျိုးမှန်ပါဗျာ။ဟောကြားညွှန်ပြဆုံးပါတဲ့ဆရာသမားကြီးအလုပ်ကတမျိုးမှန်ပါဗျာ။ဒကာရမကြီးအလုပ်ကတမျိုးမှန်ပါဗျာ။အိုက်ကေတော်လုံးနှမျိုးဖွဲ့ထားတာပေါ့ဗျာ။မှန်ပါဗျာ။အဲ့တော့ဘုရားကြီးအလုပ်ဆရာသမားကြီးအလုပ်ကိုတူတူထားလိုက်ဒကာရှင်ကမှန်ပါဗျာ။မိမိတို့ရဲ့အလုပ်ကိုတမျိုးထားလိုက်။မှန်ပါဗျာ။နှမျိုးပေါ့ဗျာ။မှန်ပါဗျာ။အိုက်က
မယ်တရားကိုမယ်လေကျုလို့မယ်လေပြီးတဲ့ပုဂ္ဂိုလ်ဟာမရပါတယ်ဖယားလို့ယန်းတွေကဖယားကိုလျှောက်ပိုင်းပါဠိတော်လို့မှတ်နော်ကရဏဇန္နာတော်ဗန္ဒီပတ္တတော်တမာရိဋ္ဌိဟောတိကထာဗန္ဒီရှင်ပြာကထာပဲဆိုရင်ဇာနာတော်တိတော်ပတ္တတော်မြင်သောပုဂ္ဂိုလ်ဟာတမာရိဋ္ဌိတမာရိဋ္ဌိမဲ့ခင်ဒီဝါမရသည်ဟောတိဖြစ်ပါသနည်းလို့အဲ့ကဲမေးလိုက်ပါဗျာအဲ့ဒါကဓမ္မတော်ဒီလိုဘယ်လိုမသိတဲ့ပုဂ္ဂိုလ်သိတဲ့ပုဂ္ဂိုလ်မှသမာဓိရှိဖြစ်ပါကြုံဘယ်လိုမသိဘဲနေရင်ဘာဖြစ်သလဲလို့မေးတဲ့အခါကျတော့ဓမ္မရှင်ရှင်းလိုက်ရှင်းအောင်ပြောဟောတဲ့ပုဂ္ဂိုလ်တာဝန်ရှိတဲ့အတိုင်းပြောရမယ်ဆိုလို့ရှင်းဖြင့်ဓမ္မရှင်သန္ဓမာဝေဒနာ၃မျိုးရှိနေတယ်ဆိုတာဘုန်းကြီးခဏခဏဟောဟောပါဗျာဝေဒနာနဲ့နိဗ္ဗာန်သွားရမယ်ပုဂ္ဂိုလ်တွေဖြစ်လေသောကြောင့်ဝေဒနာ၃မျိုးရေရေပဲဟောတာမှန်ပါဗျာအဲ့ဒါဒီဟာဝေဒနာ၃မျိုးကိုသိလို့ရှိရင်ပြီးရောလားလို့ဆိုတော့မဟုတ်သေးဘူးတဲ့ဘုရားခင်ကိုရမေကြီးကသမာဓိဖြစ်စေတာဒီလိုမဟုတ်ဘူးတဲ့ယံဒီရန်သကုသံပါဒပစ္စယဥပ္ပေသတိဝေရိတံဒုက္ခဝါဒုက္ခဝါအရကမဒုက္ခဝါတံပိဒုက္ခတောပပတောသမာဓိဋ္ဌိဟောတိမှန်ပါဗျအင်းဝေမနာသိလို့မရသေးဘူးကွာမှန်ပါတံပိဒုဝေမနာကိုလိဒုက္ခတောဒုက္ခအဖြင့်ပပတောရှိသောပုဂ္ဂိုလ်ဟာဇာနာတော်ပြီးသောပုဂ္ဂိုလ်ဟာပပတောရှုမြင်သောပုဂ္ဂိုလ်ဟာသမာဓိဋ္ဌိမဲ့ခင်ဒီဟောတိဖြီးမှန်ပါဗျာအင်းဝေဒနာသိုံနဲ့မရဘူးတဲ့ဒကာဓမ္မတို့မှန်ပါဝေဒနာသိုံနဲ့မရဘူးတဲ့ဒါပိဒုက္ခတောဇာနာတော်ပပတောသမာဓိဋ္ဌိဟောတိမှန်ပါဒါပိသောဝေဒနာကိုလိဒုက္ခတောဒုက္ခသစ္စာဖြင့်ဒါနာတော့သိတော့ပတ္တတော့မြင်သောပုဂ္ဂိုလ်ဟာတမာရိရှိတမာရိရှိမဲ့ခင်ဒီဟောတိဖြီးဩဒါဖြင့်တရားဓမ္မတွေဝေဒနာသိုံနဲ့မပြီးသေးပါမပြီးသေးပါဘူးဗျာသောဝေဒနာကိုဝင်ရင်ဒုက္ခလို့သိမှုမြင်မှုရှိမှတာလည်းတမာရိရှိမဲ့ခင်ရတယ်လို့ဟောလိုက်တယ်မှန်ပါဗျာဒါကြောင့်တရားဓမ္မတွေမရတဲ့အလုသမားတွေဖြစ်နေတော့ဒဂရမရဝေဒနာများတွေ့နေသေးသလားလို့ဆိုတာဒဂစိတ်မမေးသေးဘူး။မေးပါဗျာ။မေးတယ်နဲ့မေးတယ်နဲ့ကိုတော်ကြီးဝေဒနာတွေ့သေးလားဆိုတာမေးတယ်။မေးပါဗျာ။ဝေဒနာတွေ့သေးမှန်သေးလို့ဒါမှတ်လိုက်။မှန်ပါဗျာ။ရှင်းမလား။ရှင်းပါဗျာ။ဒဂရ